မင်္ဂလာပါဒီနေ့ပြန်လည်မျှဝေပေးချင်တာကစိုက်ပျိုးရေးမှာစိုက်ပျိုးမြေခြံခံကိန်းရဲ့အရေးပါမှုအလွယ်တကူတိုင်းတာနည်းနဲ့စိုက်ပျိုးမြေပြုပြင်နည်းအကြောင်းလေးပဲဖြစ်ပါတယ်စိုက်ပျိုးရေးအောင်မြင်ဖို့ကမြေမှန်မျိုးမှန်စိုက်ပျိုးနည်းစနစ်မှန်နဲ့ရာသီမှန်စိုက်ဆိုတဲ့မှန်လေးမှန်ဖြစ်ဖို့လိုအပ်တယ်လို့ဆိုပါတယ်မြေမှန်ဖြစ်ဖို့ကအခြေခံဖြစ်တဲ့ပြင်စိုက်ပျိုးရေးမှာအရေးကြီးတဲ့အချက်တွေကတစ်ခုဖြစ်တာကြောင့်ကျွန်တော်တို့တူလေ့လာကြည့်ကြအောင်ပါဗျာမြေချင်းမြေငံစွမ်းပီဆိုတော့ဘာလဲဆိုတော့မြေကြီးထဲမှာရှိတဲ့ဟိုက်ဒရိုဂျင်အိုင်းယွန်းပါဝင်မှုပမာဏ potential of hydrogen လို့ဆိုပါတယ်။တနည်းအားဖြင့်မိတ်ဆွေတို့ရဲ့စိုက်ပျိုးမြေစီလွှာထဲမှာတီးနှံပင်ကြိုက်နေတဲ့သတ္တုအာဟာရရှိခြင်းမရှိခြင်းကိုပြတဲ့ကိန်းဂဏန်းလို့လည်းပြောလို့ရပါတယ်။စိုက်ပျိုးရေးအပင်ကိုပြုပြင်ပေးတာထက်စိုက်ပျိုးမြေကိုပြုပြင်ပေးခြင်းကအောင်မြင်မှုရာခိုင်နှုန်းကိုပိုမိုမြင့်မားစေပါတယ်။ကျွန်တော်ညံမိသလောက်ဥပမာပေးရရင်ဟင်းချက်တဲ့အခါငန်နေတဲ့ဟင်းကိုစားထက်ထည့်ရင်ဟင်းပြတ်သွားပါလိမ့်မယ်ဒီလိုပါပဲချင်နေတဲ့ဟင်းကိုလည်းမကြီးရှာလကာကြီးထက်ထည့်လို့စင်မပြေပါဘူးကျွန်တော်တို့ချက်တဲ့ဟင်းချိုလားငန်လားချင်လားဆိုတာမြည်စမ်းကြည့်ရပါမယ်စိုက်ပျိုးမြေလည်းဒီသဘောပါပဲမြေချင်ငံကိန်းတိုင်းကြီးမပြောခင်မှာမြေကြီးပါကြောင့်ချင်တာလဲမြေချင်ရင်ဘယ်လိုဆိုးကျိုးတွေဖြစ်စီတာလဲလေ့လာကြည့်ကြအောင်ပါဗျာစိုက်ပျိုးမြေကိုချင်စေတဲ့အကြောင်းအရာတွေကဒီနှစ်ပတ်လုံးမိုးရေချိန်ပမာဏများစွာရွာသွန်းခြင်းရွာသွန်းတဲ့အချိန်ကြီးများခြင်းတို့ကြောင့်မြေကြီးတွေကတစားတွေမိုးရေနဲ့အတူစီးဝင်ပြောက်ဆုံးရခြင်းအဆစ်တက်များတဲ့မိုးရွာသွန်းခြင်းအဆစ်တက်ပါတဲ့မြေဩဇာပူးသက်စေပေါင်းသက်စေမှုသက်စေဓာတ်ရုပ်ထက်ခြင်းတွေစုပုံရောက်ရှိခြင်းစတဲ့အကြောင်းအရာတွေဟာမြေချင်ခြင်းကိုဖြစ်စေပါတယ်မြေချင်ရင်ဘယ်လိုဆိုးကျိုးတွေဖြစ်နိုင်လဲဆိုတော့မြေချင်ရင်ထဲတိုးထုံမွေလို့မကောင်းတော့ပါဘူးနှမ်းမတောက်လို့မာတင်းလာပါလိမ့်မယ်အပင်တွေခါကျက်လာမယ်ပြီးတော့အဆိုးတယ်လည်းထိမထားနိုင်တော့ပါဘူးစပားဆိုင်ရင်လည်းနီတိုပြပုံးကြောက်စတဲ့ယောဂါတွေရလွယ်ပါတယ်ပဲကျဲရင်လည်းပဲပင်လေးတွေညှိုးတည်တတ်ပါတယ်မှုယောဂါတွေကမြေကြီးဆိုပြီးချင်တာကိုပိုကြိုက်တတ်တာကြောင့်မှုယောဂါတွေလည်းကြာရောက်နိုင်ပါတယ်နောက်ထပ်ဆိုးကျိုးကတော့ကျွေးလိုက်တဲ့ဓာတ်မြေဩဇာတွေကိုတန်အလူမီနီယံစတာတွေကမစားနိုင်အောင်ထိန်းချုပ်ခံရတာတွေလည်းဖြစ်နိုင်ပါတယ်။မြေချင်စေတဲ့အကြောင်းအရာတွေသိပြီးပြီဆိုရင်တော့မြေငံစေတဲ့အကြောင်းရင်းကိုဆက်ပြီးတော့လေ့လာကြည့်ကြအောင်ပါဗျာ။စိုက်ပျိုးမြေကိုငံစေတာကမိုးနဲ့ရေရှားဒေသမိုးရွာသွန်းမှုနေခြင်းတို့ကြောင့်မြေကြီးတွေကဓာတ်စားတွေအငွေ့ပြန်ပြီးအပေါ်ယံမြေမျက်နှာပြင်မှာစုပုံလာခြင်းပင်လယ်စားငံရေဝင်ရောက်ခြင်းတို့ဟာ pH မြင့်တက်ခြင်းကိုဖြစ်စေနိုင်ပါတယ်။မြေငံဘယ်လိုဆိုးကျိုးတွေဖြစ်နိုင်လဲဆိုတော့စိုက်ပျိုးမြေကတော်တော်လေးကိုငန်းနေရင်အပင်ပေါက်ဖို့တောင်ခက်ခဲပါတယ်။ဆိုဒီယမ်တွေများနေရင်အကျိုးပြုမိုက်ခရုတ်တွေမနေနိုင်လို့အပင်ကစားမစားနိုင်မကြီးထွားနိုင်တော့ပါဘူး။အပင်ပေါက်နိုင်ရင်တောင်ပူကျစ်ပြီးမတန်ဆွမ်းပါဘူး။မိတ်ဆွေတို့ရဲ့စိုက်ပျိုးမြေမှာချင်သလားငံသလားဆိုတာလက်နဲ့တို့ပြီးရှာနဲ့ရက်ကြည့်လို့သိနိုင်နေရမဟုတ်ပါဘူး pH မီတာနဲ့တိုင်းတာကြည့်မှသိရပါမယ်ဒါမှမဟုတ်စိုက်ပျိုးရေးဌာနကိုမြေနမူနာပေးပို့ပြီးစမ်းသပ်သိရှိနိုင်ပါတယ်နောက်ထပ်အိမ်သုံးပစ္စည်းများနဲ့အတိအကျမဟုတ်ပေမဲ့အကြမ်းပြင်းတိုင်းတာနိုင်ပါတယ်ပန်းရံကော်ဖီလုံးနဲ့တိုင်းတာလို့ရသလိုမုံဖုတ်ဆိုတာနဲ့ရှာလကာကြီးစတာတွေနဲ့တိုင်းတာလို့လည်းရပါတယ်။မြေချင်ငံရင်းက3ညကနေ14တိရှိပါတယ်။ pH 5 အောက်ဆိုရင်မြေချင်လို့သတ်မှတ်ပြီး pH 7.5 အထက်ရှိနေရင်မြေငံလို့သတ်မှတ်ပါတယ်။ချင်သည်ဖြစ်စေငံသည်ဖြစ်စေမြေပြတ်နေပြီလို့သတ်မှတ်ရမယ်လို့ဆိုပါတယ်။ pH 5.5 နဲ့ 7.5 ကြားရှိနေရင်မိတ်ဆွေရဲ့စိုက်ပျိုးမြေဟာမြေမှန်သေးတယ်လို့သတ်မှတ်ရပါမယ်။အိမ်မှာ pH တက်စာမရှိရင်အလွယ်တကူတိုင်းတာနည်းလေးကိုပြောပြပါမယ်။ပစ္စည်းနှမျိုးလိုအပ်ပါတယ်။ရှာလကာကြီးနဲ့မုတ်ဖုတ်ဆိုတာဖြစ်ပါတယ်။အရင်ဦးဆုံးစိုက်ခင်းထဲကတိုင်းတာမဲ့မြေကိုယူရပါမယ်။မြေကိုယူရမှာ
စိုက်ခင်းကစင်းပပတ်လေကအနည်းဆုံး9ပေအကွာမှာရှိတဲ့မြေနဲ့အလယ်နားလောက်ကမြေကိုယူပါပြီးရင်ယူလာတဲ့မြေလက်သီးစုပ်နှစ်စုပ်စာကိုခွက်တစ်ခုထဲထည့်ပြီးမြေကြီးမြုပ်ယုံရှာလကာရင်နို့စီဘူးတပူးစာလောက်လောင်းထည့်လိုက်ပါအမြုပ်ထားရဆိုရင်မြေငံပါတယ်ပိုသေးကြောင်မုတ်ဖို့ဆိုတာနဲ့တက်ဆန်းပေးရပါမယ်စောစောကပြောခဲ့တဲ့အတိုင်းမြေလက်သီးစုပ်နှစ်စုပ်စာကိုရေမြုပ်အောင်ထည့်ပြီးမုတ်ဖို့ဆိုတာထည့်ကြည့်လို့အမြုပ်ထားရင်မြေချင်ပါတယ်နှစ်မျိုးလုံးဆန်းသက်လို့အမြုပ်မထဘူးဆိုရင်မြေရဲ့ pH ကသမမျှတတယ်လို့ဆိုနိုင်ပါတယ်ကိန်းဂဏန်းအတိအကျသိချင်တယ်ဆိုရင်တော့ pH tester နဲ့စမ်းသပ်ပေးရပါမယ်မြေငံရင်ဘယ်လိုပြုပြင်ပေးရမလဲကိုယ်စိုက်ပျိုးမြေက pH ဘယ်လောက်ထိငံနေတယ်လဲပေါ်မူတည်ပြီးပြုပြင်ပေးရပါမယ်မြက်ပင်မပေါက်နိုင်တော့အောင်စားပေါင်းမြေဆိုရင်တော့ပြင်ဖို့ခက်ခဲမှာပါအပင်ငယ်စဉ်ပုံမှန်ဖြစ်ထွန်းပြီးအသီးကင်းဝင်မှအပင်တန့်သွားတာမျိုးဆိုရင်တော့ပြုပြင်လို့ရပါတယ် organic matter လို့ခေါ်တဲ့သဘာဝမြေဆွေးများများထည့်ပေးပါရနိုင်တဲ့လောက်ထည့်ပါသစ်စိမ်းမြေဩဇာပြုလုပ်သုံးစွဲပေးပါအခုနောက်ပိုင်းတောင်သူတွေကပိုက်ဆန်လျှော်ပင်တွေကိုစိုက်ပျိုးပြီးအသီးအပွင့်ဝင်ကအချိန်မှာရေမြုပ်ထုံမွေပြီးစိုက်ပျိုးမြေကိုပြုပြင်ကြပါတယ်မြေချင်းဘယ်လိုပြုပြင်ရမလဲဆိုတော့မြေချင်းထုံးထည့်ပါဆိုတာတော့တောင်သူတိုင်းသိပြီးသားဖြစ်မှာပါဘယ်ချိန်ဘယ်လောက်လုံးထည့်ရမလဲဆိုတာတော့သိဖို့လိုအပ်ပါတယ်မြေချင်းငံကိန်းပေါ်မူတည်ပြီးထည့်ရမယ့်ထုံးမျိုးစားကကယ်လ်ဆီယမ်များတဲ့မပေါက်ထုံးနဲ့မဂနီဆီယမ်များတဲ့ဒိုင်လိုမိုက်ထုံးဆိုပြီးနှစ်မျိုးရှိပါတယ်အချင်းများရင်ဥပမာ pH က4အောက်ကိုရောက်နေရင်ဒိုင်လိုမိုက်ထုံးလိုမျိုးတွေအသုံးပြုသင့်ပါတယ်အချင်းအရင်မများဘူး pH က4.5 ဝန်းကျင်ဆိုရင်တော့ရိုးရိုးမပေါက်ထုံးသုံးလို့ရပါတယ်ထုံးပင်လုံးထည့်ရမလဲဆိုတော့ pH 1 unit တက်ဖို့1ဧကအတွက်ထုံးတံဒါမှမဟုတ်80လိုအပ်ပါတယ်ရနိုင်ရင်စပခွန်ဖွဲပြစပွဲပြလဲဆယ်ကြီးကန်လည်းထည့်ပေးရမှာဖြစ်ပါတယ်ဒီနေ့ရောက်တော့ပါပဲနောက်နေ့တွေမှာလည်းစိုက်ပျိုးရေးနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေရှာဖွေစုဆောင်းမျှဝေပေးဦးမှာဖြစ်လို့စောင့်မျှော်ကြည့်ရှုပေးပါဦးတီးနှံစိုက်တောင်းတိုင်းစိုက်သမျှတီးနှံတက်တိုးပြီးထွက်သမျှတီးနှံဈေးကောင်းရကြပါစေဗျာကျေးဇူးတင်ပါတယ်